မင်္ဂလာပါခင်ဗျာ2023ခုနှစ်ဇွန်လ24ရက်နေ့အတွက်မူလေးဝတ္တနယ်ဇလပိရာသတင်းများကိုနေပြီးတော့မူလေးဝတ္တနယ်ဇလပိရာညွှန်ကြားမှုဌာနမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မတ္တာဝေယာမွေကြီးများမှာကျောက်ဖြူမြို့မှာငါးတက်တမ္မာတစ်တက်လက်မှာပိုင်ကျော်မြို့မှာလေးတက်တမ္မာ၆တုံညာလက်မှာငါတိုင်းကျောင်းမြို့မှာ၃တက်တမ္မာ၅တုံညာလက်မှာမိ
ပြည်သက်တမ္မာ၆၄လမှာစီနေပြီးတော့ဥတ္တရာတိတိမြို့နယ်နဲ့မအောင်မြို့တို့မှာနေ့သက်တမ္မာ၂၅လမှာစီပန်းသနော်မြို့မှာနေ့သက်တမ္မာ၃ည၃လမှာပုံနာကျွန်းမြို့မှာ၂လမှာနဲ့နေပြီးတော့ဇေယျတိတိမြို့နယ်မှာနေ့သက်တမ္မာ၉ခွန်လမှာတိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိုင်ခွဲချင်းမိုးလေဝသကြိုးမှာဖမ်းယူရရှိတဲ့ပုံအရပင်္ဂလာပင်လယ်တောင်ပိုင်းမှာတည့်ရတဲ့အသင့်ဖြစ်ထွန
တော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့မြဝကျွန်းပေါ်ဒေသတွေမှာတင်းရတင်းအထင်မှာတင်းထူတက်နေပြီးကြံဒေသတွေမှာတင်းရတင်းအထင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြဒေဖီယာတူမြင်းများပုံစံအရမြန်မာကမ်းရိုးတဲ့လျှောက်မှာမုတ်တုံလေအာတင်းအထင်ရှိနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေပြကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအာတင်းအထင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကမ်းရိုးတဲ့လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြစဉ်ရေပြင်းပြေပြင်းလေဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်ကြံမြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင်မှာမြဝကျွန်းပေါ်ရခိုင်ကမ်းရိုးတဲ့လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်နဲ့မုတ်တမကွေမွန်တနင်္သာရီကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်မနက်ပြန်တဲ့နေ့အထိခမန်းချက်များအနေနဲ့ကတော့စကားတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျဲပဲခူးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာစိစိနဲ့ကချင်ပြည်နယ်စကားတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးနေပြီးတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဆက်လာပြီးတာခမန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ပြည်တော်နယ်နေဒီဝိုင်အတွက်မနေ့ပြန်နယ်တီမိုးလေဝသချိန်နေခမန်းချက်မှာမိုးတကြိမ်နှစ်ကြိမ်ထချုံရပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ23ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေဒီဝိုင်အတွက်မနေ့ပြန်နယ်တီမိုးလေဝသချိန်နေခမန်းချက်မှာလေမိုးတကြိမ်နှစ်ကြိမ်ထချုံရပါမယ် အမြင့်ဆုံးဘူးချိန်မှာလေ35ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေဒီဝိုင်အတွက်မနေ့ပြန်နယ်တီမိုးလေဝသချိန်နေခမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးဘူးချိန်မှာ35ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ28ဒီဂရီဆယ်စီယပ်89ဒီဂရီဖာ
အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းတဲ့နာရီချိန်ထုတ်ပြန်တဲ့မိုးလေးဝသနဲ့ဇလဝေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ